သခမ်ပတ်ပာပက်တပ်ပသ်သ်မပာသတတ်တကသကတသ်တတ်ပ်သပ်ခ်ကခကပ်သ်သာပ်ပတပ်ပ်သတ်ပကက်ကကတ်တာပသ်လ်သက်ပ်သ်ပာကကကက်ပ်သတပတတ်ပပသည်။ Marco Asensio နဲ့တစ်ဖက်က Dani Survios ကိုတက်တန်းတိုးဖို့လုပ်နေတဲ့ Survios ကို2029ခုသက်တမ်းတိုးထားဖို့ကမ်းလှမ်းထားတဲ့ Asensio ကတော့အခုလောလောဆယ်သူရဲ့ decision ကို Real Madrid အသင်းရဲ့ဒါနီးပြခါလိုအန်ချလိုတီကသူ့တို့အသင်းနေနေဒီာတီမာရုံးကန့်နေရတီတိုင်အောင် chamlier maiyo piren pyan pwam ma myon lin che mya soa shi dilo so de carlo ancelotti ka let shi ma a tin paw go weba mu de tu paw go weba mu de shi ni ti dai au တို့တေဟာပြိုင်ပွဲတိုင်းမှာခြေစွမ်းပိုင်ရလက်ရှိခြေနေတီဒါအကောင်းဆုံးအနေထားမှာရှိပြီးချန်ပီယံဆုကိုပြန်လဲကာကွယ်နိုင်စွမ်းရှိတယ်လို့ဆိုပါရယ်ရီမထရီအတင်ကားဗီနီရှီဂျူနီယာရဲ့အပြူမူနဲ့ပတ်သက်လို့တို့ဘက်ကဒါစကားပြောကြည့်ဘူးတယ်လို့ဆိုပါရယ်အဓိကတော့မာယိုကာနယ်ပွဲတော်ကလည်းဗီနီရှီဂျူနီယာကမာယိုကာကစားမလို့ပี้ยသက်တည်းရဲ့အဓိကတာဂက်ထားချင်းခံရခဲ့တာဖြစ်တယ်ဒါပေမဲ့ရီမထရီဘက်ကဗီနီရှီဂျူနီယာကို ပြိုင်ပတ်ပိတ္တဒီနေကစားမောက်တွေကတတိသာမိအောင်မလုတ်ပူးနေဒီထက်ပိုပြီးတော့ဒါအခြေအနေမျိုးဆိုးဆိုးဝါးမဖြစ်အောင်ရမထွေကစကားပြောခဲ့တယ်လို့ဖော်ပြထားပါတယ်ဒါလာလီဂါရဲ့ဥက္ခရာဖြစ်တဲ့ဒါတေဗက်စကာတော့ဒါဘာစီနားနဲ့ရမထွေအသင်းနှစ်ทีมကိုလာလီဂါမီတင်မှာမခေါ်ဖို့ဆုံးဖြတ်ခဲ့တယ်အဓိကတော့ လတ်ရှိမှာဒီနှစ်တင်ကာစူပါလိကိုပြောင်းလဲအသက်သွင်းနေတဲ့အတွက်ဒါဒီနှစ်တင်ရဲ့ဥက္ကဋ္ဌဖြစ်တဲ့လပ်ဘိုတာ ਨੇ ဖလိုရင်ဒိုဘီဒါစ်ကိုသူ့ဘက်ကအလူမှရှိလို့လက်ရှိနေထရာလာလီဂါဟာဒီပြိုင်ပွဲကိုလုံးဝ join မဟုတ်သူလို့စူပါလိပြိုင်ပွဲကိုကန့်ကွက်နေစေဖြစ်တဲ့တချိန်တည်းမှာပဲဘာစီနားကဆာဂျူရော်ဘတ်တိုကိုတတ်တန်းတိုးมาပါ30 ని ့ရွယ်ရှိတဲ့ ဒီနော်ကန်လိုဆာဂျီရော်ဘတ်တိုကိုနောက်ထပ်တရာဒီတတ်တန်းတိုးมาဖြစ်သူလို့အရင်ရှင်းရှင်းပေးထားတဲ့လောက်ခလာစာကိုပြန်လေတိုးမြင့်ပေးမယ်လို့ဆိုတဲ့ဒါဘာစီလိုနာအသင်းဘက်ကဒါသူတို့အနေနဲ့ဒီစောင်းရသည်ဈေးကွက်မှာ လူတွေအများကြီးမခေါ်နိုင်ခဲ့ပေမဲ့သူတို့အင်းကပြီးခဲ့တဲ့ခြေတီတွင်းမှာအကောင်းကောင်းစွမ်းဆောင်ခဲ့တယ်လို့လာပိုတာကဆိုလိုက်တယ်အထူးပြေလာပိုတာရဲ့အစူယာဒါတန်ရာချိုတုံးခဲ့တယ်တန်တရာ50ချိုပြန်လဲရောင်းချပြီးယူရိုတန်90ချိုနဲ့ထိတ်တန်းအတင်းတင်းဖြစ်သူတို့ဒီဆောင်နိုင်ခဲ့တယ်လို့ local ลาซาတန်တရာသည်စောချနိုင်ပြီဒီနေ့ည夜ဒီမှာကနောက်ထပ်80ကိုထပ်ချောချနိုင်ခဲ့ရင်အတင်းဟာပုံမှန်အခြေအနေမျိုးကိုပြောင်းလဲရောက်ပြီးဆိုပြီးတော့ labora ကသုတ်ခဲ့တာပါဒီချိန်ထဲမှာပဲဒါ Manchester City တင် ये ကစားမဟောင်းဖြစ်တယ်လို့ဘာစီလိုနာအသင်းမှာရောက်နေတဲ့ဖရန်တိုရက်ကိုပရီးမီးယားလိဂ်ကလပ်အသင်းနှစ်သင်းသုံးသင်းလောက်ကကမ်းလန်ခဲ့တယ်စီဒီရဲ့ကစားမဟောင်းကပြီးခဲ့တဲ့ January ကလကပြီးခဲ့တဲ့နှစ်ပေါ်လေ January ကလကယူရို55တန်နဲ့ဘာစီလိုနာကိုပြောင်းခေတာဖြစ်တယ်လက်ရှိမှာဂျာဗီအသင်းမှာကစား권မရတဲ့ချင်းသူ့ကိုပရီးမီးယားလိဂ်ကလပ်အသင်းတွေကကမ်းလန်နေတာကိုဘာစီလိုနာကပယ်ချခဲ့တယ်လို့ပေါ်ပြထားတဲ့ report တွေအရအာစနယ်နဲ့ ထို့နောက်ဟော့စ်ပါဖြစ်လာနိုင်ပွဲရှိတယ်လို့ဆိုတဲ့ဘာစီနားကဝါရင့်နောက်ခံလူဂျော်ဒီအယ်ဘာကိုရောင်းထုတ်ဖို့စဉ်းစားလျက်ရှိတယ်33နှစ်ွယ်ရှိတဲ့စပိန်နောက်ခံလူကိုရီယာဒီမာတိုက်တင်းရဲ့ပြောင်းရွှေ့ဈေးမျိုးရရင်ရောင်းထုတ်ဖို့နဲ့လက်ခံစဉ်းစားသွားမဲ့ကန်လာမှုတွေကိုစောင့်ကြည့်လျက်ရှိတယ်ဘာစီနားအနေနဲ့35နှစ်ွယ်ရှိတဲ့အသိန်းကောင်းဆောင်ဆာဂျူဘူစကက်ကိုတော့ နောက်ထပ်တစ်နှစ်တတ်တန်းတိုးဖို့ကြိုးပမ်းနေပါတယ်ဘူစကက်ကလာဆာရှိုးယူပြီးကံလန်းထတာကိုလက်ခံဖို့ရှိကြောင်းဂျာဘီကိုတိုင်သူကနောက်ထပ်တရားဒီအသေးမှဆက်ကစားဖို့တောင်းဆိုထတာလည်းဖြစ်တယ်ဒါရီကစေဝန်စားစီအောင်နောက်ဆုံးရအခဒါစဉ်ပါအလုံးကြီးစုတူပါတယ်အရေးတော်ပုံအောင်ရမည်